အလုံးမဲမိင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Britain Soccer ကဘောလုံးကွင်းတွေမှာပိတ်တဲ့ဒီပအဝင်ကွင်းရမယ်ဆိုပြီးတော့ပြီးခဲ့တဲ့ရက်ပိုင်းကထုတ်ပြန်ကြေညာထားတဲ့အခြေမှပထမဆုံးပွဲဖြစ် Manchester United က Paris Saint-Germain နဲ့ကန်မဲ့ပွဲမှာပိတ်တဲ့ဒီပအဝင်ဖို့ရှိတယ်အဲ့ပွဲကပထမဆုံးပွဲဖြစ်လာမယ်ဆိုပြီးအစောပိုင်းမှာတော့ကမန်းထားကြတယ်ဒါပေမဲ့ Britain Soccer ကတရားဝင်ထုတ်ပြန်ထားခြင်းမရှိပါဘယ် Manchester ဟာလက်ရှိမှာ ထူထပ်မှာထားတဲ့ TR3 ဆင့်တဲကိုဝင်သွားတဲ့အတွေ့အကြောင်ပီးတက်မပါဘဲနဲ့ United ဟာပွဲစဉ်ကြီးအားလုံးကိုခံရမယ်။ Manchester United မှာမဟုတ်ဘူး Liverpool ရေ Manchester ရေဒီမျိုးတွေဟာအစိုးရတတ်မှတ်ထားတဲ့စိုးရိမ်ရတဲ့အခြေအနေရဲ့ရဝင်းထဲမှာပဲရှိနေတဲ့အတွက် TR3 လို့ခေါ်ရဗျ။အဲ့ဒီအတွက်ကြောင့် Manchester United နဲ့ PSG နဲ့ပွဲဟာပီးတက်မပါဘဲကျင်းပရပွဲရှိနေပါတယ်။ဆိုတော့အခုလောလောဆယ်မှာအစိုးရဘက်က T1 လို့ခေါ်တဲ့အဆင့်သတ်မှတ်ချက်တက်မှာပေးတဲ့၄000တိအများစုပေါဝင်ခဲ့ပြိမယ်အဆင့်သတ်မှတ်ချက်တိတ်မစိုးရရတဲ့နေရာမှာပေးတဲ့၂000တိပေါင်ပြီးတော့စိုးရရတဲ့နေရာ၄အလုံးဂိုးကွင်းပိတ်ပြီးရှင်းပရရမှာဖြစ်တဲ့ဒီကြောင့်ကိုကလပ်ပေါဝင်တဲ့နေရာဒေတာဟာဘလို့ချင်းနေရှိမလဲကိုအလုံးကရင်ခုန်စွာစောင့်ကြည့်နေတဲ့အချိန်မှာလီပါပူးတို့ Manchester United ကအစိုးရိမ်ဆုံးအဲဒီမှာပါပြီးတော့နံပါတ်၃တွင်မှာရှိတဲ့အတွက်ကြောင့်ဒီမျိုးတွေရဲ့ပွဲစဉ်တွေကတော့ပုံမှန်မပါပဲကန်ရဖို့ရှိနေပြီးတော့တချို့သတင်းတွေမှာတော့ London မျိုးကတော့ပုံမှန်ဘောင်ဝင်ပေးထားတဲ့ဒုတိယအဆင့်မှာပါဝင်လို့၂ထောင်လောက်ဘောင်ဝင်ရနိုင်တယ်လို့ပြောထားတယ်။ဒါကြောင့် Chelsea တို့ Tottenham Hotspur တို့ Arsenal တို့ West Ham တို့ Crystal Palace တို့လိုအသင်းတွေအားလုံးတွတ်တော်သူတို့ကအတိုက်အခံတစ်ခုတည်းတော့ပုံမှန်တွေဝင်ခွင့်ရဖို့အခွင့်အရေးကောင်းသွားတာပါ။ Manchester United ရဲ့ကွင်းလယ်ကစားသမား Pogba ချီချင်းဝိဒန်ယာပြန်ရနေတယ်။အဲ့ဒီဒန်ယာက ပြီးခဲ့တဲ့ရက်တွေတခြားလို့မှသူအချိန်တော်ကြာနားခေရပြီးမှအခု နောက်တစ်ကြိမ်ပြင်ရနေတယ်ယူနိုက်တက်အင်းနဲ့သူတို့အွဲ့ tricky away gain နှစ်ပွဲရှိတယ်ဗျအဲ့ဒါကဝက်ဆန်တို့ဆောင်းတန်တို့နဲ့ကန်ရမယ့်ပွဲဆောင်းတန်နဲ့ပွဲမှာဖစ်ဖြစ်ဖို့စိုးရှာကမျောလင့်နေလို့သူရဲ့တန်ရာကစိုးစိုးဝဝကြီးမဖြစ်ဖို့လေကလပ်တင်းဘက်ကလည်းမျောလင့်ထားသလိုစိတ်ဆစ်မှုတွေလည်းပြုလုပ်နေတယ်ဆိုတော့ပေါ့ပါက50-50ပဲဖြစ်နေပါလားလက်ရှိဒီထအားမန်ချက်စတာယူနိုက်တက်ကအေပါတန်ကိုနိုင်နေပရီးမီးယားလိဂ်မှာလည်းနိုင်ပွဲပြင်ရပြီးတော့အခုချန်ပီယံလိဂ်မှာလည်းနိုင်ထားလို့နောက်ဆုံး၃ပွဲဆက်သူတို့နိုင်ထားတာပါအဲ့ဒီအတွက်ကြောင့်သူတို့ရဲ့ခြေစွမ်းပိုင်းဆက်ပြီးတည်ငြိမ်နိုင်ဖို့ဒီထက်ပိုပြီးတော့အာရုံစိုက်ပြီး သူတို့ရဲ့ချေဆွမ်းပိုင်းနဲ့သူတို့ရဲ့ဖုံကိုထပ်ပြီးတော့ continue လုပ်ရမယ်လို့ဆိုထားပါတယ်။အခု liverpool အသင်းကတော့သူတို့ရဲ့ကစားသမား၂ယောက်ကိုရောင်းချဖို့ပြင်ဆင်နေတယ်ဗျ။ တောင်မန်ကစားမဖြစ်တဲ့ယန်န်ချီကီဒီနဲ့အရှိန်မူဒီဘိုအိုရီကီပါဒီကစားမနှစ်ယောက်မှာရှခရီကတော့ဒီနေရာဒီမှာအတိုင်းတာတစ်ခုထိအသုံးဝင်ပေမဲ့အိုရီကီကတော့လုံးဝကိုခြေစွမ်းပြောင်းဆောင်းနေတာပါသူတို့ကလော့အနေနဲ့အဲ့ဒီကစားမနှစ်ယောက်ကိုပေါင်55တန်းစီလောက်ရရောင်းချသွားဖို့ရှိတယ်လို့ဆိုပါတယ်တကယ်လို့များကလော့ဘက်ကကစားမတွေကိုရောင်းထုတ်ခွင့်ပြုမယ်ဆိုရင်သူတို့အနေနဲ့ခံစင်မှုတယောက်ကိုအားပြေးသွားနိုင်ပွဲရှိတယ်ဆိုပြီးလည်းပြောပြထားတာလည်းရှိတယ်ဒီချိန်ထဲမှာပဲလီဗာပူးရဲ့ဒါ비ပြိုင်မဲ့ဖြစ်တဲ့အဗာနဲ့အသင်းကတော့ယူဗန်တက်စကီ ဝင်လေကလာမာစာမီခတိယကိုခေါ်ဖို့လုပ်နေတယ်ဂျာမန်လေရေးစီကလာမာကရာဒီကုံမှာစာကျုပ်တက်တန်းဂုံဆုံတော့မယ်စောင်းရာဒီကလာမာပဲယူဗန်တက်စ်ကထွက်ခွာခွင့်ပေးသွာနိုင်တဲ့အတွက်ကြောင့်အေဗာတန်ကိုပြောင်းရွှေ့သွာနိုင်နေခါလိုအန်ချယ်လိုဒီကသူရီယဲမလက်တွဲခဲ့ဘူးတဲ့အတွက်ကြောင့် သူတို့ goto ကြောပြန်ခေါ်ယူဖို့စတိုးပတ်နေတယ်လို့ဆိုတာပါနောက်တစ်ခုကဘိုင်မြူးနစ်မှာစာဂျုံးတက်တန်ဂုံဆုံးပြီးတော့ယာဒီကုံကအတင်းကားထွက်ခွာတော့မဲ့ဂျရွန်ဘိုတန်ကိုတော့သူရဲ့စာဂျုံးကိစ္စကိုကလပ်တင်းဘက်ကစီစဉ်တော့ပွဲရှိတယ်ဆိုပြီးတော့အိုလီဗာခန်းကပြောထားတယ်အိုလီဗာခန်းကိုယ်တိုင်ကဘိုင်မြူးနစ်ရဲ့ဘိုးအဖွဲ့မှာမှာဝင်တယောက်ဖြစ်နေလာပါဒါမဲ့ဘိုတန်ကဒီနေ့ယာဒီကုံမှာစာဂျုံးတက်တန်ဂုံဆုံးတော့မဲ့အခြေသူ့အနေနဲ့စာဂျုံးတိတ်ကိစ္စကိုသိစိတ်ပူစရာမလိုကြောင်းနဲ့ဘိုင်ယန်ဘက်ကစဉ်းစားတော့မဲ့အခြေဒီမျိုးပြီးခဲ့တဲ့ရက်ပိုင်းကတော့ဘိုင်ယန်ကမချိညာတော့ဘူးတက်တန်မတိုးတော့ဘူးလို့ကြို ညညာထားပါမယ်။ Oliver Kahn ကတော့ဒီ Sky Italia နဲ့ပြောဆိုရမှာဘိုတန်ရဲ့စာချုပ်ကိုသူ့ဘက်ကချိန်ကြတဲ့အခါမှာတကယ်လာဆွေးနွေးတော့ဖို့ရှိတယ်ဆိုပြီးတော့ပြောထားပါတယ်။ဒါက AC Milan အသင်းကလည်း Real Madrid မှာခြေစွမ်းပြပြီးတော့ပုံမှန်ကစားကွင်းပြန်ရနေတဲ့တောင်မကစားမှ Lucas Basket ကိုလိုချင်နေ။ Basket ကအမှန်တမ်းပြောရင်အရင်းကြီး quality player တယောက်တော့မှတ်ဘူး။လိုအပ်တဲ့နေရာတိုင်းကိုကောင်းကောင်းဖြည့်ကစားနိုင်တဲ့ကစားမှဖြစ်တဲ့အတွက်ကြောင့်ဇီဒန်ကသူ့ကိုချိန်နေတာ။ဆိုတော့ဇီဒန်အနေနဲ့ကလပ်သင်းကိုတတ်တန်းတိုးဖို့တောင်းဆိုထားပါမယ်။တစ်ဖက်မှာ AC Milan အသင်းကလည်းသူ့ကို ကိုယ်ရင်း에서တော့ဒါက Lucas Basket ရဲ့အခြေအနေကိုစောင့်ကြည့်ရမှာပါ။တစ်ဖက်မှာတော့ Tottenham Hotspur ရဲ့တောင်းမကစားပါ Lucas Moura ကတော့ဒီနှစ်ရာသီအတွက်မှာ Tottenham အသင်းနဲ့အမှတ်ပေးချန်ပီယံဆုပြလာရရှိနိုင်တယ်ဆိုပြီးသူပြောလိုက်တယ်။စပါးအသင်းရဲ့ Premier League ချန်ပီယံဆုကိုရရှိနိုင်ဖို့အခွင့်အရေးရှိပါတယ်။ဒါပေမဲ့ကစားသမားတွေကိုယ်တိုင်က သူတို့ကသူတို့ယုံကြည်မှုအပြည့်ရှိနိုင်ဘူးလို့လည်းဒီလိုအချက်မျိုးရှိမှသာလေပေါ့တနန်ဟာလီဗာပူးတို့မန်စီးတီးနဲ့အတူချန်ပီယံဆုကိုစိန်ခေါ်နိုင်စွမ်းရှိတဲ့ချန်ပီယံဆုကိုရရှိနိုင်စွမ်းရှိတယ်လို့ဆိုထားပါတယ်ပေါ့တနန်ရဲ့နည်းပြဂျိုဆေးမော်ညိုကတော့အခုလက်ရှိ FIFA ကပေးနေတဲ့တူးချင်း individual ဆုတွေကိုသူစိတ်ဝင်စားမှုမရှိဘူးလို့ဆိုထားတယ်။ FIFA ကတတိတ္ထအတွင်အကောင်းဆုံးဘောလုံးသားဆုတွေအကောင်းဆုံးနည်းပြဆုတွေနဲ့အကောင်းဆုံးအတင်အကောင်းဆုံးဂိုးသမားဆုတွေကိုနေ့စဉ်ကြီးညာတဲ့အချိန်မှာမော်ညိုကတော့ သူအနေနဲ့အဲ့လိုထိစိတ်ဝင်စားမှုမရှိကြအောင်တူးချင်းစုထက်အတင်းလိုက်ရယူအားတဲ့သူ့မျိုးတွေကိုတောင်က तू ကပိုပြီးလိုရှိတယ်ဆိုပြီးတော့ तू ကစုထတာပါလက်ရှိမှာတော့အာစနယ်သိရဲ့တောင်မကစားမှဖက်ပေအနေနဲ့ပี้ยသက်တေကအရင်လိုသူ့ကို ပြန်လေယုံကြည်မှုယလာဖို့အတွက်ဆိုရင်သူအနေနဲ့ဒီတက်ပို့ပြီးတော့ပေါ်ဖော်မန့်ကောင်းကောင်းပြသဖို့လိုအပ်တယ်။ယူရိုပါလိမှာသူ့ကိုပြန်ပြီးတော့အခွင့်ရေးပေးပြီးလို့ပြောထားပါပဲ။တစ်ဖက်မှာပရီးမီးယားလိမှာမတေကြသေးဘူးဆိုတော့နီကိုလာဖက်ဘီရဲ့ခြေစွမ်းကိုစောင့်ကြည့်ရမှာဖြစ်ပြီးတော့ဘယ်လို reaction နဲ့သူပြန်လဲတုံ့ပြန်ပြီးတော့အကောင်းဆုံးခြေစွမ်းရမယ်လေ။ပေးတတ်တွေတဲ့ဘယ်လိုပေးဆက်မလဲဆိုတာကိုအာတီတာကစောင့်ကြည့်လည်ရှိနေတယ်လို့ဆိုတာပါ။နောက်ရှိမှာတော့ဆောင်းဆွဲအတင်ကသူ့ရဲ့ဝင်လေကစားမှဒူမနစ်ကိုရောင်းချဖို့ ကွန်ဖန်လုပ်လိုက်ပြီးဆိုတော့ဆမ်ဘတ်အနေနဲ့လူရတီမာရောင်းချဖို့ပြင်ဆင်ထားတဲ့ဒီဇာမားလေးကိုဆောင်းရတီမာရောင်းချတော့မယ်အသက်20ဝန်းကျင်တဲ့ဒီဇာမားကဂျိုဂျေးစာချုပ်ပေါင်23တန်းပဲရှိတဲ့အတွက်ကြောင့်ကလပ်အသင်းတိုင်းကသူ့ကိုခေါ်ချင်တဲ့ အမေခူလိုလိုဆယ်မှာအာစနယ်အသင်းကတဖြည်းဖြည်းနဲ့နီးစပ်နေပြီးတော့မကြမီချိန်တွင်းရရှိသွားနိုင်ပွဲရှိတယ်ဆိုပြီးတော့ report တွေမှာဖော်ပြထားပါတယ်ကျွန်တော်တို့ပိသက်ဒီရရန်ကိုစိတ်ဝင်စားနေတဲ့လူရအပြောင်းအရွှေ့ကလီယိုမက်ဆီရဲ့အပြောင်းအရွှေ့ပါမက်ဆီဘယ်အသင်းကိုပြောင်းမလဲဘယ်အသင်းကနေမက်ဆီကိုခေါ်နိုင်မလဲဆိုတဲ့အကြောင်းအရာတွေစိတ်ဝင်စားတဲ့အချိန်မှာကျွန်တော်တို့ London Insider ဆိုခေါက်တဲ့ page ခုကဖော်ပြထားတာက Chelsea သိရဲ့ပိုင်ရှင်ဖြစ်တဲ့ Roman Abramovich က Barcelona အသင်းရဲ့နာမည်ကျော်စူပါစတာမက်ဆီကိုခေါ်ယူဖို့ကြိုးပမ်းတွောပွဲရှိတယ်လို့ဆိုထားတယ် အဲ့ပြ movie ပြိုင်ကမက်ဆီကိုသူလိုချင်တဲ့ကစားမတယောက်ထဲမှာပါတဲ့အတွက်ကြောင့် movie အနေနဲ့မက်ဆီကိုမန်စီးတီးနဲ့အပြိုင်လူသွားပွဲရှိတယ်ဆိုပြီးတော့ပြောထားတယ်။အဲ့လိုမျိုးပြောထားတာကိုတော့သုံးသပ်ထားတဲ့သူကစပိန်ဘောလုံးလောကကျွမ်းကျင်သူဖြစ်နေ Major Spain Journal ဖြစ်တဲ့ ဂီယန်ကပြောထားတာပါဆိုတော့ဂီယန်ကသူ့ရဲ့ YouTube channel မှာရောဒီပိုကတ်ကခုမှပြောထားတဲ့ပြောချော်မှုရချက်စီးအနေနဲ့မက်ဆီရဲ့အပြောင်းအရွှေ့ကိုသူတို့ဘာပါဝင်ပတ်သက်လာပွဲရှိတယ်ဆိုပြီးတော့သူကပြောကြားထားတာပါလက်ရှိမှာတော့အိုလီဗီယားဂျရူးကသူ့အနေနဲ့ထွက်ခွာဖို့စဉ်းစားနေပြီမဲလမ်းပတ်အနေနဲ့ကိစ္စတစ်ခုသာလိုက်ရုံပဲဆိုရင်အသင်းမှာဆက်နေတော့ဖို့သူရှိတယ်လို့ဆိုထားတယ်အဲ့ဒါကဒီနေ့ရက်တွေတည်းမှာဂျရူးအနေနဲ့6မိနစ်9မိနစ်လောက်ပဲကစားထ ాయ ရတဲ့အချိန်သူ့အနေနဲ့ဒီထက်ပိုပြီးတော့ပွဲတစ်ပွဲတည်းမှာပဲမိနစ်90အစိတ်လောက်ကစားခွင့်ရရင်ပဲဒီချက်စီးမှာဆက်နေဖို့သူ なおでちなみにも知りたいとပြောたで。古来から ချယ်ဆီတဲ့မှာနောက်ဆုံးခြေတီသူ့ရဲ့ပုံမှန်တက္နီရာရရှိဖို့အတွက်သူစ조사သွားပြီဖိုက်သွားမယ်လို့ဆိုထားတာပါဒါလန်ပိုက်ရဲ့အတင်မှာဂျူရူဟာအရေးပါတဲ့ကစားမတရားဖြစ်ပြီးတော့ဒီနေ့ကလေးတွေနဲ့ runs နဲ့ဘွယ်မှာအနိုင်ကိုတွင်းသွားခဲ့တယ်ဖြစ်ပါတယ်ထော်တန်ရဲ့နီးပြဟောင်းဖြစ်တဲ့ဂရင်းဟော်တယ်ပေါ့ပီဒီစပေါ့မှာဘောလုံးတုံးတက်သူဖြစ်ဆောင်နေတဲ့ဂရင်းဟော်တယ်ကဗာပြောလဲဆိုတော့ချယ်ဆီတဲ့နယ်ဘွယ်မှာဂရက်ဘေးပြန်ပါလာနေပြီးတော့ဂရက်ဘေးဟာတခခုစွန်းဆောင်ပြပြီးတော့အဲ့ဘွယ်မှာသူ့ရဲ့ performance အကောင်းဆုံးခြေစွမ်းမျိုးကိုတွေ့ရနိုင်တယ်ရှိတယ်လို့သူကပြောထားတယ် ဒါလက်ရှိနေထိုင်ရာဂေါ်ရဘီကို ဟောရင်းယူကကြန့်ໄຂမူအចောင်းပြပြီးတော့ဘွဲကျင်ပြမသုံးမဲနဲ့အပိုင်းလေးတွေတုံးနေတဲ့အချိန်ချက်စီးနဲ့ပွဲမှာဂရဘေးဟာအဓိကလက်နက်တစ်ခုပွဲဖြစ်လာဖို့ရှိတယ်လို့ဆိုပါရဲ။နောက်လီပါပူးသိနောက်ခံလူဂျိုမလ်တက်ကတော့ဘာပြောလဲဆိုတော့အသင်းရောက်လာတဲ့ဒီဂူဂျိုတာဟာကစားမောင်းတွေအားလုံးကို push လုပ်နေပြီးတော့သူ့တို့အသင်းကိုဒီထက်ပိုကောင်းအောင်ပြုလုပ်ပေးနေသူလို့ချီးကျူးလိုက်တယ်။ဒီဂူဂျိုလာရောက်လာပြီးကကလပ်အသင်းမှာတိုက်စစ်ပိုင်းတွေကူးစိုက်ချရတဲ့အနေထားမျိုးရှိနေတယ်လို့တစ်ဖက်မှာလည်းမာတီကာလီပါပူးအသင်းမှာအရင်လိုစတန်ဒတ်မျိုးပို့ရဖို့အတွက်ဒီဂူဂျိုတာဟာကလပ် ကိုရောက်သေးကပို့ရှလုံနေတယ်လို့ဆိုထားတာပါလီပါပူးနဲ့ဘာစီလိုနာကြားမှာဖီလီကိုတီနီယိုကိုခေါ်ယူလိုတဲ့တုန်းကပေါင်300တန်သဘောတူညီမှုတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့2018ခုနှစ်ကနေ2019ခုနှစ်အတွင်းမှာဘာစီလိုနာအသင်းဟာလီပါပူးရဲ့ကြိုက်တဲ့ကစားသမားတယောက်ဘသူကပဲခေါ်ခေါ်ပေါင်300ထက်ပေါင်းပေးရမယ်ဆိုတဲ့သဘောတူညီမှုဆိုတာကပျောက်ရွှေ့ကြီးကပေါင်30ဖြစ်ရင်နောက်ထပ်100တန်300ပေါ့ဗျာဒီလိုမျိုးတတ်မှတ်ထားတဲ့တတ်မှတ်မှုဟာအခုဆိုရင်အကျုံးဝင်မှုကအဆုံးတက်သွားပြီဆိုတော့ဒါလီပါပူးနဲ့ဘာစီလိုနာကြားမှာထားရှိထားတဲ့300စာချုပ်လည်း သွားတဲ့အတွက်ကြောင့်ဒါလီပါပူးရှိကနေဘာစီနားကကစားသမားတွေခေါ်နိုင်မဲ့အခွင့်အရေးမျိုးပြန်ရရှိသွားပြီးတော့တန်းတရားထပ်ပြီးရဆရာမရှိတော့တော့ပါတစ်ဖက်မှာလည်းဘာစီနားအသင်းက ခံစင်ပိုင်းအား nehm မှုတွေရိုနီဂူမန်တောင်းဆိုထားတဲ့ခံစင်မှုဖြစ်တဲ့နောက်ခံလူကိုခေါ်ဖို့လုံနေတယ်သူတို့စောင့်ကြည့်နေသူကအဲရစ်ဂါစီယာပါမန်စီးတီးကတော့နွေရာသီတုန်းကယူရို25တန်းတောင်းထားပါမယ်အခု25တန်းရရင်ရောက်မယ်ဘာဆူနာကတော့သူကို6တန်းလောက်နဲ့အရခေါ်ယူလိမ့်မယ်မေလေးလိုလဲသူတို့ကမျှော်ကြည့်နေတာပါနောက်ဗီလာရီယက်အသင်းရဲ့နည်းပြအွန်ိုင်းအမရီကာတို့ကလပ်အသင်းကတောင်းမန်ကစားမချူကွမ်စီကိုခေါ်ချင်တဲ့ကလပ်တွေအားလုံးကိုဒရီပေးလိုက်တယ်သူတို့ရဲ့ကစားမကရောင်းချဖို့ပို့ဖို့လို့ပြောထားတယ်မန်ချက်စတာယူနိုက်တက်တို့လီဗာပူးတို့ပရီးမီးယားလိဂ်က ဒီတို့မြန်မာစိတ်ဝင်စားနေဒီကစားမကို United America ကရောင်းချမှာမဟုတ်ဘူး Vila Real တဲ့မရှိမဖြစ်ကစားမတယောက်လိုဆိုပါရേနောက်တစ်ခုကတော့ Leeds United အသင်းရဲ့နီးပြမာဆလိုဘီယာစာကကလပ်အသင်းနေ ਨੇ ဘာစီလိုနာရဲ့လူငယ်ခွင်းလကစားမရီကီပုရှ်ကိုခေါ်ယူဖို့အခွင့်အရေးရထားပြီလို့ဆိုထားတယ်ဘာစီလိုနာအသင်းကသူတို့ကိုကမ်းလှမ်းထားပြီးတော့ रिगी बुश ကိုယူမလား రిगी बुश ကိုသူတို့အငှားချပေးမယ်လို့ကမ်းလှမ်းထားပြီးမြာစာနေနဲ့လီယူနိုက်တက်ဘက်ကရနိုင်မဲ့အခွင့်အရေးကိုအုံးချနိုင်ဖို့စဉ်းစားနေပြီးတော့ဘာစီလိုနာဘက်ကဒါတကယ်တရားဝင်ကမ်းလှမ်းခဲ့ကြီးသူတို့အနေနဲ့ రిगी बुश ကိုအရာခေါ်ယူပြီးတော့ကလတ်သင်းရဲ့ကွင်းလယ်ပိုင်းကိုအားပြည့်သွားဖို့ပြင်ဆင်သွားမယ်လို့ဆိုပါတယ်ဘရင်စိတ်ကြံမင်းအတင်းကတော့တောမတ်ဆူရှယ်အနေနဲ့သူတို့ကလာမဲ့တပတ်မန်ချက်စတာယူနိုက်တက်ဘွေဟာသူတို့အတွက်အဓိကရည်ရုကိုဆုံးဖြတ်သွားမဲ့ပွဲဖြစ်တယ်လို့ဆိုထားတယ်အဲ့ပွဲမှာသူတို့အနေနဲ့ရှုံးသွားခဲ့တော်တော်လေးမချိနေမကောင်းတဲ့အချိန်မှာယူနိုက်တက်ရဲ့အောထရ ဘွေဟာတိုမတ်စ်တူရှေရဲ့နီးပြရာလူကိုအကြီးအကျယ်အဆုံးဖြတ်ပေးမဲ့ပွဲဖြစ်တယ်သူပြောတင်ပြမီဒီယာတွေမှာပေါ်ပြထားတယ်။ဒါပေမဲ့တူရှေကတော့သူ့အနေနဲ့လီယိုနာໂດနဲ့အစဉ်ပြေချောင်းနဲ့ကလပ်သင်းမှာကာလာရှီချာဆက်နေသွားဖို့အစီအစဉ်ရှိတယ်ဆိုပြီးတော့ပြောကြားထားပါဒါကတော့ဒီစျေးဝယ်စားစရာနောက်ဆုံးရအာကဇာတင်းတွေကိုတင်ဆက်ပေးတာပါဘောလုံးချိပျက်တဲ့ဒီစျေးဝယ်စားစရာအာကဇာတင်းတွေကနေကိုတည်ကျင်တဲ့အကြောင်းအရာလေးတွေကိုလည်းကို့မမမဝင်ရောက်မှတ်ချက်ပေးနိုင်ပါတယ်ကိုစျေးဝယ်စားတဲ့အကြောင်းအရာတွေနောက်တစ်ခုက လက်ရှိသတင်းတွေရဲ့ထင်မြင်သုံးသပ်ချက်လေးဒီကိုလဲကို့မမမာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောရင်းနဲ့ဒီနှစ်အစည်းအဝေးကိုဒီမှာပဲဆုံးသပြစီအားလုံးကိုကျေးဇူးတင်ပါတယ်ဗျာ